အမြဲသောသဘောတရားသာလျှင်ထာဝရအမှန်တရားဖြစ်တယ်ဆိုတာနားလည်စေချင်တယ်ဘုရားရှင်ကြီးအလိုအမှန်မကြပါနဲ့အဲ့ဒါကဘုရားရှင်ကြီးကကျွန်တော်တို့ဟိုသူ့ကိုလူဘလူဖြစ်တည်လာတယ်ဆိုတာကိုရှင်းပြတာရဲ့ကျွန်တော်မေးတဲ့မိကုန်းနေကိုပြန်ဖြစ်ရှင်းတာရကိစ္စတွေပါပဲအဲ့တော့ဒီနေရာမှာဒီကျွန်တော်တို့ common sense ကိုကြည့်တဲ့ပိဋကတ်တွေကဘုရားရှင်တွေကဘလို့ဘုရားရှင်တွေလဲဆိုပြီးတော့အဲ comment တွေမှာရေးကြတာတွေ့ပါတယ်အဲ့တော့ဒီဘုရားရှင်ကြီးဖြစ်ပေါ်လာဖို့ ਨੇ ကိုရှင်းပြရင်း ਨੇ အဲ့တော့ဘုရားရှင်ကြီးဟာသူ့ဘလို့ဖြစ်ပေါ်လာတယ်ဆိုတာကိုအခုတော့ပြောလိုက်တခါကျတော့အဲ့ဒီဖန်ဆင်းတဲ့ဘုရားရှင်ကြီးဟာဒီလိုပဲပေါ်ပေါက်လာတယ်လို့ပဲနားလည်သိကြပါတယ်နောက်ပြီးတော့အာကာသထဲမှာဘုရားရှင်ကြီးတွေမျိုးစုံဗုဒ္ဓဘာသာမဟုတ်တဲ့ဘုရားရှင်ကြီးတွေခိုင်းကြီးတွေမျိုးစုံရှိပါတယ်အဲ့ဒီမှာပါတဲ့မௌဒ္ဓတို့မௌနတို့ဝိဟတို့ဘုရားရှင်ခိုင်းကြီးတွေဟာကျွန်တော်တို့ဗုဒ္ဓဘာသာနဲ့ဆက်တဲ့ခိုင်းကြီးတွေပါဗုဒ္ဓဘာသာနဲ့နှိစက်တဲ့ခိုင်းကြီးတွေလည်းရှိပါတယ်အဲ့တော့ဒီအာကာသထဲမှာစัจ java ရာတွေမှာဗုဒ္ဓဘုရားကြီးတည်းမဟုတ်ဘဲနဲ့ဗုဒ္ဓဘုရားရှင်မဟုတ်တဲ့ဘုရားတွေတော့ခိုင်းတယ်တရှိနေတယ်ဆိုတာနားလည်သိကြပါတယ်ကျွန်တော်တို့ဒီကဘာမှာတော့ကျွန်တော်တို့ဒီသာဝရဘုရားသခင်ဆိုတဲ့ကျွန်တော်တို့ခရစ်ယာန်တွေကိုဝယ်တဲ့ဘုရားရှင်ကြီးတွေမွတ်စလင်တွေကိုဝယ်တဲ့အဲဒီသာဝရဘုရားရှင်ကြီးတွေအိန္ဒူဘာသာကဟိကျွန်တော်တို့ဒီဗြဟ္မဏတို့ရှေဝတို့ဒီဘုရားရှင်ကြီးတွေပေါ့ဗျအဲဒီဘုရားရှင်တွေရှိပါတယ်အဲဒီဘုရားရှင်ကြီးတွေအပြင်အခြားသက်ကြဝလာတဲ့အတီးလေးကလာတဲ့ဘုရားရှင်မောင်းများစွာရှိပါတယ်ကျွန်တော်စတင်ဘုရားရှင်ကြီးဗုဒ္ဓဘာသာဘုရားရှင်ကြီးတွေကဘာကဒီမဟုတ်ဘဲနဲ့အခြားကဘာကကြွလာတဲ့ဘုရားရှင်ကြီးတွေကတော့လွန်ခဲ့တဲ့6နှစ်လောက်ကကျွန်တော်တို့ရွှေတကုံစည်တော်ကိုကျွန်တော်တို့အဖွဲ့ကတနင်္ဂနွေတိုင်းဆွတ်တော်သွားကတ်တယ်ဆွတ်တော်သွားကတ်တဲ့ခါမှာကြွလာတဲ့ဘုရားရှင်ကြီးတွေကအထူးဆန်းဆန်းညာတော်ရလည်းအမြင့်တွေအမျိုးမျိုးရှိတယ်သင်္ကန်းရောင်ရွယ်အမျိုးမျိုးရှိလဲကြွားလာတဲ့ဒေတာအသီးသီးကရှိကြွားလာတွေရှိပါတယ်အဲ့ဒီဘုရားရှင်ကြီးတွေဟာကလည်းဘုရားဝါဒဘုရားရှင်ကြီးတွေပါပဲအဲ့တော့ဒီနေ့ကာလမှာကျတော့နှစ်အလင်းနှစ်တွေသိမ့်နေချီပြီးတော့ဝေးတဲ့ဒေတာကဘုရားဘုရားရှင်ကြီးတွေလည်းကြွားလာတွေရှိပါတယ်အဲ့တော့အခြားကဘာတွေဆက်ကြဝလာတွေမှာကတော့ဘုရားဒီဘုရားရှင်ကြီးတွေဟာဒီစัจ java လာမဟာစัจ java လာကြီးဒီအနှက်ဒီရှိနေပါတယ်เนาะအဲ့တော့ဒီကဘာတွေမကပါဘူးအဲ့တော့ universe တစ်ခုလုံးမှာဗုဒ္ဓဘုရားရှင်ကြီးတွေရှိနေတယ်ကဘာကြီးတွေစัจ java လာကြီးတွေဖန်ဆင်းတဲ့ခါမှာလည်းအတိတ်ကအဖြစ်ဗုဒ္ဓဘုရားရှင်ကြီးတွေကပဲဖန်ဆင်းတာဖြစ်ပါတယ်ဂျန်တဲ့ဘုရားရှင်ကြီးတွေဒီဖန်ဆင်းတာလည်းပဲကျွန်တော်တို့ခဏကဘုရားရှင်ကြီးပြောသွားတဲ့ဝိယောတိသဘောတရားနဲ့ဒီရှိနေခြင်းလို့ဆန့်ကျင်ပဲဒီဘုရားရှင်ကြီးကိုဖန်ဆင်းတယ်လို့မြင်ကြသွားတာရှိပါတယ်။အဲ့တော့ဒီဘုရားရှင်ကြီးတွေဖြစ်တဲ့အခါမှာသူဘုရားဘာသာမဟုတ်တဲ့ဘုရားရှင်ကြီးတွေကတော့တမထအကိုကျင့်ပြီးတော့ဘုရားရှင်ဖြစ်လာတာတွေတွေ့ရပါတယ်။အဲ့တော့ဒီတမထကိုနော်စိတ်ကိုစူးစဲတဲ့ကျင့်စဉ်ကိုကျင့်မယ်ဆိုလို့ရှိရင်လည်းပဲနှစ်ပေါင်းများစွာဘဝပေါင်းများစွာကျင့်သွားလို့ရှိရင်လည်းပဲဘုရားရှင်ကြီးတွေအဆင့်ရောက်ပါတယ်။ဘာလို့ဘုရားရှင်ကြီးတွေဆင့်လို့ခေါ်တယ်လဲဆိုရင်ဘုရားရှင်နိုင်ဘုရားရှင်တွေကလည်းအဲ့ဒီဘုရားရှင်ကြီးတွေကိုဘုရားရှင်လို့အတိမတ်ပြုခေါ်လို့ကျွန်တော်ကလည်းတို့သုံးနှုန်းတဲ့အတိုင်းလိုက်ပါခေါ်ခြင်းဖြစ်ပါတယ်ဘုရားဘာသာမဟုတ်တဲ့ဒီဘုရားရှင်ကြီးတွေခိုင်းကြီးတွေရှိတယ်ဆိုတာကိုကျွန်တော်တို့သိရလို့တို့ရဝေါ်ဟာတဲ့အတိုင်းခေါ်ဆောင်ခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီကဘာမှာပွင့်တဲ့ကောကန္တန်ကောနာကုန်ကတ္တဖာဂေါရမအစရှိတဲ့ဘုရားရှင်ကြီးတွေဒီကလေးဘုရားရှင်ကြီးတွေပါပဲဒါကတော့နိဗ္ဗာန်ရောက်ကြောင်းတရားကိုကျင့်နိုင်တဲ့သွားနိုင်တဲ့ကျင့်စဉ်ဟာဒီဗုဒ္ဓဝါဒမှာပဲရှိပါတယ်။ဂျန်တဲ့သမထနဲ့ဖြစ်ပေါ်လာတဲ့ဘုရားရှင်ကြီးတွေနောက်ပြီးတော့ထုံနာတို့မုံနာတို့ဝိဟာတို့အဲဒီခိုင်းကြီးတွေကဘုရားရှင်ကြီးတွေဟာနိဗ္ဗာန်ဝင်ရောက်နိုင်တဲ့ဒီကျွန်တော်တို့အကျင့်စဉ်တွေမဟုတ်ပါဘူး။အဲတော့နောက်တစ်ခုကကျွန်တော်တို့ဒီနိဗ္ဗာန်ဝင်သွားမှသာလျှင်သာဝရအေးချမ်းတဲ့နော်ဒီဘောပြတ်တဲ့ဒီနိဗ္ဗာန်ဘုံကိုဝင်ရောက်တာကျွန်တော်တို့ဗုဒ္ဓကျင့်စဉ်တစ်ခုပဲရှိပါတယ်။ဟောဒါကတော့ဖြင့်ဘုရားရှင်တွေဟာ
ဘုရားဖရာပြင်အခြားဟာရောရှိသလားဆိုတော့မိကုံးပေါ်မှာကျွန်တော်ဖြေပြခြင်းဖြစ်ပါတယ်။နောက်ခုနကပဲဒီဖန်ဆင်းစင်ဟာဘောဘသူကဖန်ဆင်းတယ်လေဆိုတော့အဲ့တော့ဖန်ဆင်းခြင်းဖြစ်ပေါ်လာပုံကိုဒီဒရမ်းမဲ့ဟောလုံးအကသမဲ့ကာလာကြီးတဲ့မှာအတန်တက်ကဆားပြီးတော့ဖြစ်ပေါ်လာပုံနဲ့အသေးစိတ်တင်ပြသွားတာရှိပါတယ်။တို့အဖြစ်အောင်ဖရာရှင်ကြီးအကသကြီးနေ့တည်းမြတ်အမနာကြီးတဲ့ဘုရားရှင်ကြီးကျွန်တော်တို့လူသားအလုံးဟာသူ့ရဲ့အစိတ်ပိုင်းနေကြီးတယ်လို့ပြောတယ်ဘုရားရှင်ကြီး။နေကျွန်တော်တို့တွေ့ဆုံပြီးတဲ့နောက်ဒီ2ရက်ဆယ်လပေါ့အောက်တိုဘာလ2ရက်နေ့ခဏမနဲ့ပဲကျွန်တော်တို့ဘုရားကျမ်းကိုညံတော်ပီ90ရှိတဲ့အဖြူအောင်သင်္ကန်းနဲ့ဘုရားရှင်ကြီး900ကြွလာပါတယ်ကျွန်တော်ကကြောက်တော်မူလာတဲ့ဖရာရှင်ကြီးများကိုတပည့်တော်ယိုသေးစွာဥခိုက်ကြိုးစွာခေါ်တော်ပါလေဖရာအရှင်မြတ်တို့ဗေဒီတကကြွလာတဲ့တပည့်တော်အားလည်းတဝတိများကိုနော်ညွန်ပြလမ်းညွန်တော်ပေါ့တင်ပြလမ်းညွန်တော်ပေါ့ဖရာဆိုပြီးတော့ရှောက်ထားတဲ့ခါမှာဖရာရှင်ကြီးများကတခါကြီးတချို့တို့ကအလစ်နဲ့သိန်း90နဲ့200ဝေးတဲ့အစိအောင်လူမင်းကြီးကကြွလာတာပါတဲ့အဲ့တော့ဒီကျွန်တော်တို့ဒီခုနကအဖြူအောင်ဘုရားရှင်ကြီးရဲ့ကျွန်တော်တို့တရဝါးတွေဆက်ကြောက်လေဖန်တဲ့နဲ့အဖြူအောင်ဘုရားရှင်ကြီးရဲ့နေပေကအကမဟာဒမဟာအကသာကြီး16ခုကိုပဲအဲ့ဒီဘုရားရှင်ကြီးကသူ့ဧရိယာဖြစ်ပါတယ်သောတော့ကျွန်တော်ပြောခဲ့ဘုရားရှင်ကြီးရဲ့ဧရိယာအဲ့ဒီ16ခုအတွင်းကဒီအကမဟာဒအကသာကြီး16ခုအတွင်းကဆက်ကြောက်လာတဲ့တရဝါးတွေနော်ဒီနတ်ဘုံတွေနိဗ္ဗာန်ဘုံတွေတို့ဖန်ဆင်းနိုင်ပါတယ်အဲ့ဒီရဲ့အစွန်းဟာကျွန်တော်တို့ဒီကဘာနဲ့တွန်းရင်အလင်းနဲ့36သိန်းကျော်တွားရပါတယ်အခုကျွန်တော်စီကြွလာတဲ့ဘုရားရှင်ကြီးတွေကအလင်းနဲ့သိန်း90နဲ့200ဝေးတဲ့ဒေသကဒီအစိမ့်အောင်လွင်မင်းကြီးကကြာလာတယ်ဆိုတော့ဒါဒေသကြီးတစ်ခုပါအဲ့တော့ဘုရားရှင်ကြီးတွေကအဲ့ဒီလိုအလင်းနဲ့သိန်း90နဲ့200ဝေးတဲ့အစိမ့်အောင်လူမင်းကြီးကကြွလာတာပါလို့ပြောတဲ့ခါမှာတကာကြီးကိုနှစ်ချက်မိန်ကြားခြင်းနဲ့တကဘဝတန်တရာတွေအကြောင်းမိန်ကြားမယ်တကာကြီးတို့ရဲ့ဘုရားဖះရှင်ကြီးကလူနဲ့တရားတွေကိုဖန်ဆင်းရမှာမမြဲသောသဘောတရားအခြေခံပြီးဖန်ဆင်းခဲ့တယ်ဖန်ဆင်းခံရတဲ့တရားတွေဟာတဘဝပြီးတဘဝဖြစ်တည်ပြီးဘဝပေါင်းများစွာတန်တရာခီးရှိကြီးကိုတွားနေကြရတယ်ပဋိသင်္တိတည်လိုက်မွေးဖွားလိုက်ခြေပြင်းလိုက်အိုမင်းလိုက်သေဆုံးလိုက်ဘဝတည်းအတွက်ပဋိသင်္တိတည်လိုက်နဲ့တန်တရာဆက်ဝန်းကြီးမှာလက်ပတ်နေကြရတယ်ဘဝတည်းပြန်မဖြစ်တော့တဲ့နိဗ္ဗာန်ကိုဝင်ရောက်နိုင်မှသာလျှင်တန်တရာကတုံးမြောက်နိုင်မှာဖြစ်တယ်နောက်နှစ်ချက်ကလူသားတွေကိုဖန်ဆင်းပြီးလူသားတွေဒီဘဝဝင်ရောက်နိုင်အောင်အချိန်ကာလအဖြစ်နှစ်သန်းပေါင်း6သန်းအချိန်ကာလပေးထားတယ်။ဖန်ဆင်းခံရတဲ့လူသားအလုံးဟာနှစ်သန်းပေါင်း6သန်းမပြည့်ခင်မှာနိဗ္ဗာန်ရောက်ကြောင်းကျင့်သင်နေတဲ့နိဗ္ဗာန်ရောက်ကြောင်းကျင့်သင်နေကျင့်ပြီးနိဗ္ဗာန်ကိုဝင်ရောက်သွားကြတာဝင်ရောက်သွားကြပါတယ်တဲ့။နိဗ္ဗာန်ကိုဝင်ရောက်နိုင်တဲ့နည်းလမ်းကိုညွှန်ပြမိဗုဒ္ဓဖရာရှင်ကြီးများကိုလည်းဖန်ဆင်းခဲ့ပါတယ်အာဂါသာကြီးနဲ့အမြဖြစ်တည်နေတဲ့ဗုဒ္ဓဘုရားရှင်ကြီးအထက်မှာတဲ့နီလယောင်ဘုရားရှင်ကြီးတခုရှိတယ်တဲ့ခုနကကျွန်တော်တို့အကမဟာသာကြီး16ခုကိုဖန်ဆင်းတဲ့ဒီအဖြူရောင်ဘုရားရှင်ကြီးပေါ့အာဂါသာကြီးနဲ့အမြနော်ကြီးမားတဲ့ဘုရားရှင်ကြီးဘွဲ့တော်ကဗုဒ္ဓလို့ခုနကပြောသွားတဲ့ဘုရားရှင်ကြီးအထက်မှာသူ့ရဲ့အထက်မှာနီလယောင်ဘုရားရှင်ကြီးတခုရှိတယ်တဲ့အဲ့ဒီနီလယောင်ဘုရားရှင်ကြီးဟာအဖေရောဗုဒ္ဓဘုရားရှင်ကြီးကိုဖန်ဆင်းတာဖြစ်တယ်တဲ့။ဘုနာဘုရားရှင်ကြီးကတော့သူ့ဟာသူဒီအသံအနေနဲ့တဖြည်းဖြည်းဆင်းရဲဆင်းရဲဖြစ်လာတာလို့သူပြောသွားတယ်။တကယ်တော့အဲ့ဒီဘုရားရှင်ကြီးကိုလည်းပဲအခုဒီနီလာယောင်ဘုရားရှင်ကြီးကဖန်ဆင်းတယ်လို့ပြောပါတယ်။နီလာယောင်ဘုရားရှင်ကြီးကဒီအကမဟာအာဂါသာကြီး16ခုကဲ့သို့သောအာဂါသာကြီး9ခုကိုဖန်ဆင်းပါတယ်တဲ့။နောက်ဆုံးတော့ဘုရားရှင်ကြီးကအကမဟာအကသာကြီး16ခုဖန်ဆင်းတယ်။အခုနီလယောင်ဘုရားရှင်ကြီးကအဲ့ဒီလိုအကမဟာသာကြီး
16ခုကွယ်တော့အက္ကမဟာသာကြီး၉ခုကိုဖန်ဆင်းတဲ့ဘုရားရှင်ကြီးဖြစ်ပါတယ်။ဖန်ဆင်းရမှာဗုဒ္ဓဘုရားရှင်ကြီးရှင်ကြီးကဲ့သို့သောဖန်ဆင်းနေတဲ့ဘုရားရှင်ကြီးကိုသူကိုဖန်ဆင်းတယ်။အဲ့ဒီဘုရားရှင်ကြီးကိုသူကမိမိပိုင်တဲ့အတွင်းရှိသတ္တဝါတွေ၊သရဝါတွေ၊လူသားတွေ၊နတ်ဘုံတွေ၊နိဗ္ဗာန်ဘုံတွေကိုအတိအသင့်ဖန်ဆင်းကြပါတယ်။အဲ့တော့နိလယောင်ဘုရားရှင်ကြီးကသူ့ရဲ့လက်အောက်မှာဒီသူ့ဘောဒီဟောဘောနေပဲကြီးကိုကုပေါ့နော်ဖန်ဆင်းနေတဲ့ဘုရားရှင်ကိုစုကိုနေပဲကြီးကိုကုမှာဖန်ဆင်းနေတဲ့ဘုရားရှင်ကိုစုကိုဖန်ဆင်းတာဖြစ်ပါတယ်ဘုရားရှင်ကြီးတွေကကဘာတွေသရဝါတွေလူသားတွေဖန်ဆင်းရမှာဒေသတစ်ခုနဲ့တစ်ခုမတူကြဘူးနော်ပုံတရားမျိုးမျိုးနဲ့ဖန်ဆင်းကြတယ်ဒီအုပ်စုကြီးကမှာကဘာနဲ့ဆက်ကြဝရာတွေသရဝါတွေပုံစံတစ်မျိုးအိုးစုကြီးကဘုရားရှင်ကြီးဖန်ဆင်းတာကသရဝါရီနဲ့ဆက်ကြောင်ရယ်နဲ့ဖန်ဆင်းတာကတမျိုးအဲလိုကိုးစုကိုးစုနဲ့ကိုဖန်ဆင်းကြတယ်တဲ့ကဘာတွေဖန်ဆင်းရမှာအလုံးအပြား၄တောင်တတိကံပုံစံနဲ့ဖန်ဆင်းကြတယ်လူနဲ့တတိဆောင်တွေဖန်ဆင်းရမှာလဲဒေတာတစ်ခုနဲ့တစ်ခုမတူကြပါဘူးရုပ်တရံအမျိုးမျိုးကွဲပြားကြပါတယ်ကဘာတွေသရဝါရီဖန်ဆင်းပြီးဖြစ်စီရမှာလဲပြစီရမှာတော့လကောင်ပြန်ဖန်ဆင်းရမှာတော့လကောင်ဒေသတစ်ခုနဲ့တခုအချင်းကလာခြင်းမတူညီကြပါဘူးဆိုလိုတာကတော့ဆောလောကနှစ်ဒီဖန်ဆင်းပြီးနှစ်သန်းပေါင်း6သန်းကြာတဲ့ခါပြစီလိုက်ပြစီပြီးနှစ်သန်းပေါင်း3သန်းကြာတဲ့ခါမှာပြန်ဖန်ဆင်းလိုက်ဆောလောကဖြူအောင်ဘုရားရှင်ကြီးနဲ့ပဲအလုပ်လုပ်တယ်ဒီဘုရားရှင်ကြီးတွေလည်းပဲသူ့ဒေသနဲ့သူအဲ့လိုဖန်ဆင်းတာတော့ပြစီတာတွေဟာတဒေသနဲ့ဒေသမတူကြဘူးတဲ့အဲ့မှာကျွန်တော်ကအဲ့ဒီဘုရားရှင်ကြီးဒီကိုလျှောက်ထားတာကဒီပြည်တော်တို့လူသားအဖြစ်ဖန်ဆင်းခံရတဲ့ပုံကိုယ်တွေဟာဖြစ်စီဖို့အချိန်မရောက်ပြီဘုရားဘာသာနဲ့တွေ့ပြီးနိဗ္ဗာန်ဝင်ရောက်နိုင်ကြတယ်ဝင်ရောက်နိုင်ကြတယ်ဆိုတော့ဒီလူသားတွေဟာလူသားအဖြစ်ဖန်ဆင်းမခံရမီကဘဝဘဝတစ်ခုခုရှိပါသလားဖေဟာလို့ကျွန်တော်ကလျှောက်ထားတယ်အဲ့ဒီမှာဘုရားရှင်ကြီးများလူသားဖြစ်စတင်ဖန်ဆင်းခံရတဲ့သူဟာဒီမတိုင်ခင်ကဘဝတစ်ခုဘဝတစ်ခုစီရှိကြပါတယ်သူတို့ဟာနေကနေစတင်ပေါက်ဖွားလာကြတဲ့သူတွေဖြစ်တယ်ဒီကဘာကနေအလင်းနဲ့289ဒိန် and 289သန်းနဲ့ဒိန် 9,300 ဝေးတဲ့အာဂါသာကြီးတွေမှာအချင်းအလင်းနဲ့312သိန်းကြီးတဲ့နေလုံးကြီးရှိတယ်။အဖန်ဆင်းခံရတဲ့လူသားတွေဟာအဲ့ဒီနေလုံးကြီးကပေါက်ဖွားလာတဲ့သူတွေဖြစ်တယ်။တရိသန်တွေကတော့ဆံရအကအကမဟာအကသာကြီးကိုကိုးစားပြုတဲ့ဘုရားရှင်ကြီးတွေကဖန်ဆင်းခံရတဲ့သရဝါတွေပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဟာလိုက်စားလေးလိုက်စားလေးကြားလေးကြားလေးပို့ပို့ပြီးတော့ကျဲဝန်းနဲ့အာဂါသာကြီးနဲ့ကဘာတွေဆက်ကြဝလာတွေဘုရားရှင်ကြီးတို့သိလာတယ်အဲ့တော့ကျွန်တော်တို့အခုလူသားအဖြစ်ဖန်ဆင်းခံရတဲ့လူတွေဟာကျွန်တော်တို့ဒီကဘာကနေပြီးတော့အလစ်နဲ့289သန်း239,300ဝေးတဲ့ဟမ်ဒီနေလုံးကြီးကထွက်အဲလာကြတဲ့ပုံကိုယ်တွေဖြစ်တယ်လို့ပြောတယ်အဲ့ဒီနေလုံးကြီးအကျယ်ဟာလည်းပဲအလစ်နဲ့312သိန်းကြီးတဲ့နေလုံးကြီးဆိုတာသိရပါတယ်အဲ့တော့ကျွန်တော်မနေ့ညကနောက်ဆုံးသိရတဲ့ကျွန်တော်တို့ရဲ့ဖြစ်စဉ်ကြီးပါပဲ